မင်းကဘာဖြစ်စိတ်ကတုတ်တာကိုစတင်ပြီးတော့ရှင်းပြရှင်းလင်းပါတယ်ပထမမဟာဖြစ်စိတ်ခန္ဓာမကြည့်ရသေးပါဘူးនិဝရဏ6ပါးအဲនិဝရဏ5ပါးဤသဏ္ဍာန်ဟာရှိသေးသလားမရှိဘူးလားဆိုတာကိုလေသုံးသက်တဲ့ဘာလောက်ပဲရှိနေပါသေးတယ်ဒီကဝိဇိကိစ္စသုလောသုလောရဲ့ဝေဖွဲ့ခြင်းဝိဇိကိစ္စပြိတ္တနာမှာဆက်ကြဆောင်ကြနေသလားရှိတော်မူလားဆိုပါဘူးသတ္တဝါပုဂ္ဂိုလ်ဆိုရင်ရှိရလားဝိဇိကိစ္စရှိမရှိဆိုတော့သတ္တုတ္တကိုလိုတော့ပါဘူးအဖြစ်လို့လဲဆိုတော့သူဟာကဝိသိကိစ္စကသတ္တပ္ပစီနဲ့အပြတ်ပဲပြီးသင်ကြည့်လိုက်တဲ့အရာတွေပေါ်မှာကိုယ်ပိုင်ညာနဲ့စိတ်ဝင်စီရှိဖြစ်နေတော့သူလိုသူလိုနဲ့တိတော်ကိုဆက်ရတာမရှိနိုင်တော့ပါဘူးသူတို့ပြင်တော့ဖြစ်နေပါတယ်တော့စိတ်ကြီးစီရမလျောက်အတုချုပ်ပြီးတော့ရှင်းနေပါပြီဒီနေ့အစဉ်ကျတဲ့အတိုင်းဒီပဲလောကသစ္စာလောကစသည်ဝင်ဒီအနေနဲ့ပတ်သက်ပြီးတော့သီယုဒနာကိလေသာရှိသေးတယ်လားရှိဘူးလားဆိုတော့လည်းအဲဒါသုံးသပ်ဖို့ပါပဲဒီလောကဓမ္မလောကလောကနဲ့ပတ်သက်ပြီးတော့သုံးသပ်ခြင်းဘုံကကုရမြတ်စွာကကြံ့ခွင့်ဆောင်ပါတယ်သိကုရောယဟန်ပုဂ္ဂိုလ်ဟာတော့ဘုရားတုံ့ပြောင်းသောပုဂ္ဂိုလ်ဟာဤသာလောကကျင့်ကြားရပသိသောဒီမြတ်ဖို့လောကအကြောင်းကိုကျန်ရှိစေသာကျောအလေးချက်များ၏ပရလောကပစုသောတပါးသောမြက်ွယ်လောကအကြောင်းကိုကျန်ရှိစေသာကျင့်လက်အလေးချက်များ၏အကယ်လို့အကယ်လို့ဒီဖြစ်နေမယ်ဆိုလို့ရှိရင်ပရိယုတ်ကိစ္စကျင့်သောကပရိယုတ်ဟာဣရိတာရဲ့လောကိုလှိမ့်သိခြင်းခံရတဲ့သိရှိသူတာဖြစ်ပါလေတဲ့ဆိုလိုတဲ့ဘောကတော့ယခုမြတ်မမြင်ရင်ဖြစ်တဲ့ဒီလောကပါလေသူတော်ဘာကြီးကိုတကယ်ဖန်တဲ့နေမလဲအကြောင်းမဲ့ဖြစ်နေတာလားအတဲကောင်အတတ်ဆိုတာရှိနေသလားမရှိဘူးလားဘယ်လိုဟာပါလို့လဲစတင်ရပါလို့ဒီဘုလောကအကြောင်းကျန်စီစဉ်းစားပြီးတော့လည်းပဲနေလို့ရှိရင်အဲ့ဒါဟာယုံကြည်ဖို့လွယ်ဖို့နဲ့အယူဆလွယ်ဖို့ဒိဋ္ဌိနဲ့ဝိသိကိစ္စတွေမရပြီးတော့ဘာလို့အလကအချိန်ကြီးကိုပဲအဲဒါကလည်းပဲပုတိရှင်မှာသာဖြစ်တဲ့သိယုတ်ဆောင်ကိရိတာပါပဲသူတို့တရားအတုထာကမဟုတ်ဘူးဆိုရင်တော့ယုတ်ကတရားတွေအချိန်ချင်းအကြောင်းကျိုးသက်တွေကိုကိုယ်ချင်းမသိနိုင်ပါဘူးယုံကြောင်းကြောင့်နာကျိုးဖြစ်ကုန်နာကြောင်းကြောင့်ယုံကျိုးဖြစ်ကုန်နာနာရဲ့ကျောင်းကျိုးဆက်လွယ်ဘုံရုပ်ရုပ်ချင်းကျောင်းကျိုးဆက်လွယ်ဘုံကသာမျိုးတွေပေါ့အဲဒါမျိုးတွေမသိနိုင်ပါဘူးအဲဒါမျိုးတွေရှိဖို့ဆိုတာကတော့ယထာဘူတအနိမတ္တနာရရှိမှာယထာဘူတဆိုတာကျောင်းနဲ့ကျိုးဆက်လွယ်ပြီးတော့ဖြစ်နေတာရှိနေတာကိုယထာဘူတလို့ခေါ်ပါတယ်ဘူဟာရွှေကနားနဲ့အတိုင်းရှိနေလို့ကြားရတာစသည်မျိုးပေါ်နေတာနားနဲ့အတိုင်းရှိနေလို့ရှိရင်ကြရတယ်အတားရှိရှိနှလုံးသွင်းကလည်းရှိနေပဲဆိုရင်ဆယ်ချောင်းတော့ကြားရမှာမကြားရအောင်ကြားလို့ရဘူးဖြစ်မှာလို့အဲ့ဒီအကြောင်းကိုမဆုံးရှုံးဘူးဆိုလို့ရှိရင်ဘယ်လိုရှိကမှကြားစီလို့လုပ်လို့မရပါဘူးအကြောင်းကိုဆက်သွားပြီးတော့သူကြောင်းလည်းသူဆက်သွားပြီးတော့ဖြစ်နေတဲ့သဘောကိုသိထားကြတယ်ခေါ်ရတယ်အဲ့ဒါအကြောင်းလည်းသူဆက်သွားဖြစ်နေပုံကိုဖြစ်ခဲ့တဲ့အတိုင်းလိုက်ပြီးတော့ရှုလို့ကြောင်းရောက်ကျိုးရှိပုံတွေရှင်းသွားတယ်။အဲဒီလိုဆိုလို့ရှိရင်အကြောင်းနဲ့ဖြစ်တာမဟုတ်ဘူးဆိုတာပေါ့လေ။အဲဒီကတည်းကစောက်ခဲ့နိုင်တယ်။ဆရာကြောင့်ကဆရာကျိုးတွေဖြစ်ဖို့ဒီလိုလို့ဆိုလို့ရှိရင်တော့မဆိုင်တဲ့အကြောင်းဖြစ်ယူတာတဲ့ဒီလိုရှိသူကဖန်ဆင်းလာလဲဆိုပြီးတော့ပေါ့လေ။အဲဒါဝိသမတူကတည်းကဆိုတာဖြစ်နေပါလေတမ။အဲဒါကိုရုပ်ရည်ဖြစ်တဲ့ဒီလောကဒီတော်ဝါးရေကိုဘယ်သူကဖန်ရင်းပါလိမ့်မလဲအကြောင်းပဲဖြစ်နေသလားဆိုတော့
ဒီဘဝတည်းကောင်အတ္တတော်ဆိုတာရှိနေလားမရှိဘူးလေလားဆိုတာဘယ်လိုပါလိမ့်စိုက်ဒီဘဝဒီအခုလိုအထွတ်အထိပ်မျိုးမဟုတ်ဆိုင်တဲ့အလို့စဉ်းစားလို့ရှိရင်ကိုယ်ကညံမပြီးတော့ဘူးစဉ်းစားရတာကညံမဟုတ်ဘူးစဉ်းစားတာစဉ်းစားတာပဲဒီမှာစေတဝိဒ္ဓနိဗ္ဗာန်ညံမရဘူးညံဘူးဆိုလို့ရှိရင်သံဃောကဘိလိဝိသဆိုတာပေါ့တကယ်ကြောက်တော့တဲ့ပုံမှာကြီးကြီးချမ်းသာသူဘုံကမပြတ်သားဖို့ပဲပါလေအချက်တိုင်းရှိနေတယ်ဆိုတော့အဲဒီကပုံပေါ်နေတာဒီတိုင်းချမ်းသာပုံပေါ်နေတာအဲဒီတော့ပုံပေါ်ဖို့ရောအပြည့်လေးဝိသဆိုတာပေါ့လေခြေကြီးခြေရာပေါ့လေဆွဲပြီးဆွဲရဆွဲသွားတာလေကျုံမဖို့လည်းဖြစ်လာနိုင်တယ်အလွဲရင်လုံးခနိုင်တယ်တိမဖို့လည်းဖြစ်လာနိုင်တယ်ဒီစားကြီးလည်းသွားနိုင်တယ်ဆိုတော့အပြည့်လေးဝိသခေါ်တယ်ကမ္ဘာလောကကြီးမှာအဲဒီလိုပုဂ္ဂိုလ်မျိုးကကမ္ဘာနဲ့ရှိတော်ပေါ်လေအယူတွေကစုဝင်ဆွဲလိုက်ရတာဆရာသမဂ္ဂပြုလူရေးချခေါ်ရတယ်ကွာအဲဒီလိုကြောက်ကြတဲ့တရားပေါ်မှာကမ္ဘာနဲ့ရှိတော်ဆွဲလိုက်ရတာအခုလိုတရားတွေအားလုံးကြောက်နေအကျိုးမတည်ဘူးဆိုလို့ရှိရင်တော့ယုံနာတော်တွဲဖြစ်နေတော့လည်းမတည်ဘူးယုံနာကြောက်ကြစိတ်သာဖြစ်နေဘူးကတဗုဒ္ဓညာနဲ့မရသေးဘူးဆိုရင်အကြောင်းမဲ့ဖြစ်တယ်ဆိုရအတွက်ဒါတော့တကိုးခြင်းကဖန်ဆင်းတယ်ဆိုရအတွက်အဲဒီအတွက်ဒီဝင်လာတာပဲဒါကယုံမှခုကြည်မှခုတဲ့အဲဒါကိုဖြစ်သွားတာတော့ဒါတော့လောကအကြောင်းရောအကြောင်းကိုညမှသူတွေနဲ့ရှင်းသွားလို့ရှိရင်တော့ရှင်းသားကိုစစ်တယ်လေကတော့လောကဖြောက်ပါဘူးဆိုလိုတရားတွေအားထုတ်လို့ကိုယ်ရကျုပ်ရဲ့စက်ကိုကြီးပြီမှယုံမှမူရင်ကျင့်နိုင်တဲ့ဒီမှမူရင်ကျင့်နိုင်ပြီးတော့လမ်းလျှောက်သွားနိုင်ပါလေ။ပုရိသေပုဂ္ဂိုလ်တွေကတော့ဒီဆွေးရည်ရတော့ရှိနေတာပါလို့ကျင့်ပါဘူး။ဒါကအခုမျက်မြင်လောကနဲ့ပတ်သက်ပြီးတော့သယုတ်ထဏကိရိတာတွေဖြစ်ပေါ်ပေါ့။ဒီဘဝကသိပြီးတဲ့နောက်မှာအတ္တဆိုတဲ့ငါဆိုတာရှိနေဥပါလေလား။ရှိရင်ဘာကြောင့်ပဲလို့ပြန်ရှိနေပါလိမ့်မယ်။စသည်စသည်ဖြစ်ပေါ်လေ။ကြက်ွယ်လောကအကြောင်းကိုစသည်သိသနိုင်ရင်ဖြစ်တာလည်းပဲဒီကြည့်နေဝိသိကိစ္စပဲလို့ဆိုပါရစေ။ကုသိုလ်တွေကဆိုင်တာပါပဲ။သတ္တဘာဝကတော့အဲ့လိုစသည်သိသဖို့မျိုးမဖြစ်နိုင်တော့ပါဘူး။သူ့အလိုလိုပဲသတ္တပတိမင်းနဲ့ပြင်ပြီးတော့ဖြစ်နေတော့ဖြစ်နေပါလေ။ဘုရားကြီးကနိုင်ငံနေမြို့တော်တွေအကြောင်းဒီစီချောင်းလေးတော်ရီတောင်းလေးပေါ့လေဒါတော့နတ်ကြီးရဲ့ဒီစကြီးအကြောင်းကိုကြံကြည်တာမျိုးကတော့တရားထုတ်နေခြင်းပါပုရိသခေါ်တဲ့စိတ်တန်ကိုသဘောရှိပါတယ်ဒီကလည်းဒီဝရဏတမျိုးပါလို့စိတ်ကြီးရဲ့ဝိသုဒ္ဓတာတော့မဟုတ်ပါဘူးအဲ့ဒါလည်းပဲဆက်ကဆောင်ကြနေတယ်ပါပါတယ်ဘာမှမဟုတ်လို့ရှိရင်တော့ဒါပြယုတ်ခံပါတော့ပါပဲအဲ့ဒါဒီကိုလည်းပဲရှုပါပြီးတော့ပြရပါတယ်အပင်နိုင်လို့ရရှိရင်တော့ဒီသဘောကိုမတူသေးရှိပါလိမ့်မယ်။ဒါကဘုံမှန်ထားတော့စိတ်ချင်းချင်းဘုရားကယုံနာပိုင်းစားသည်အစတွေပေါ့။အမြင်မျိုးရနိုင်ပါဘူး။နောက်ပြီးတော့ဒိက္ခုတို့တဲ့ဒိက္ခုဆိုရင်ဟာတို့အစုံပြောက်ဟာမိခုံလေးရှောင်းရစီရောတွန်းထိုးပြီးတော့ဘောလေး။ရံဖြစ်လေးဆက်ရည်စကားဆက်ရည်နဲ့စကားတွေပြောဆိုပြီးအနိုင်ပြီးတော့ပြောတာပါလေအချင်းချင်းခံရင်းအောင်ပေါ့လေလုံလံနေထိုးတာလုံလံနေထိုးနေတဲ့ဆင်းရဲနေနေမိပဲဆိုလို့ရှိရင်လည်းအဲဒါလည်းပဲယုတ်ခန္ဓာကိလေသာစိတ်ရှိပြီလို့ဆိုရတာပါပဲလို့ဆိုထားပါလေအဲဒါတော့လျှောက်ကြည့်မှရံဖြစ်လို့ရပါတယ်ဒီတော့ကျောက်ထဲတော့ရရှိလို့ရပါဘူးဒါကလည်းအစုပ်ပုဂ္ဂိုလ်တွေကြတော့လည်းကျောက်ထဲရဖြစ်တယ်လို့ရှိပါတယ်တော့ရှိကဟုတ်ပြီပြန်ပြီးစဉ်းစားကြည့်တော့ဟောဒီစိတ်ကူးရင်ပြီးတော့ရဖြစ်နေတာလေဒီကမခိုင်ရောက်ပြောဆိုတာတွေဟောဒီစကနယ်လူပြောဆိုတာတွေဒါတွေလည်းပြန်ဖြစ်တတ်ပါတယ်အဟောင်းတွေပြန်ပြီးတော့နှူးတယ်နှူးဟောဒီအဲ့ဒါကိုဆိုလို့ရှိရင်တော့ပြယုတ်ခံရနေတာရဲ့လောမှုခံရပြီလောမှုခံလို့ဖြစ်နေတယ်ရှိမှနေရဲ့စိတ်ကူးရရဲ့ရေခုံရဖြစ်နေပြီဖြစ်ဖြစ်ပါလေကုရိလေးရောက်တဲ့ရေခုံရဖြစ်နေပြီဖြစ်ဖြစ်ပါလေသယုတ်ထာကိလေသာရဲ့
အလောင်းကိုအလေးစိတ်ခံရတာဒီပါပဲဒါကြောင့်စိတ်ကူးရရဲ့ရင်းခုပြန်ဖြစ်ဖို့ကိုတော့ရှုမှတ်ပြီးတော့တရားပါလို့ပေါ်ပလာခြင်းလည်းပဲသတိနဲ့ကျူရင်ကာကွယ်ရပါတယ်သတိနဲ့ကျူရင်ကာကွယ်ဆိုတာလည်းငင်းသင်္ချာပေါ်နေတဲ့ရှုခွင့်အာယုံကရှုခွင့်အာယုံကိုမြည်ရမှတ်တည်ရပါတယ်မပယ်နိုင်ရင်တော့သဘောမှားကိုမတည်ရတယ်ပဲရှိတတ်ပါတယ်ကျောက်ထဲရဖြစ်တာကကျေလိုမရှိတော့အကြာကြီးနဲ့ဖြစ်တတ်တယ်။7မိနစ်15မိနစ်နောက်ရင်မှတနာရီအခုနိုင်မရစွာဆက်ဖြစ်နေတာမဟုတ်ဘူး။မအီကြီးအမကြီးအင်းနေမှဖြစ်နေတယ်။ဒါကြီးကျောက်ထဲရဖြစ်တာကကြီးအေးအောင်ပေါ့လေ။ကျေလိုတတ်ဖို့မပေါ်တော့ဘူး။ဆက်တော့သိသိထားဖို့ပေါ့ပါလေ။ရောက်ပြီးရှိကိုရတယ်ပါလေ။သိသိထားဖို့ပေါ့လေ။အကျိုးကြီးတဲ့ပုဂ္ဂိုလ်ဖြစ်တတ်ပါလေ။တကယ်ကိုရင်းခုံရဖြစ်မခံရအောင်ပြောနေကြလို့ဆိုရင်တော့ဘုံမဟုတ်မသိနိုင်ဘူးဆိုတာအထူးပြောချင်ရှိတော့ဘူးစိတ်ကူးတဲ့တော်မှာဒီလောက်အောက်ချက်ပြည့်တဲ့ဆိုရင်စကင်ရဖြစ်ရင်တော့အထူးပြောချင်မလို့ဆိုတဲ့သူတွေရပါတယ်လုံလာဆိုရင်ဥက္ကပြောဆိုနေလို့ဆိုရင်ယဟမာဆိုလို့ဆိုရင်တော့အဘဒေဖြစ်ပါတယ်အဘဒေပါလို့ရှိရင်ဒီလောက်ကြီးဖြစ်ပြီးတော့စိတ်တဝိသုဒ္ဓပေါ်လေးစိတ်ကြည်ရဟုတော်မှရဖို့မရှိနိုင်ပါဘူးလူ간ကြီးမတဲ့လူ간ကြီးဖြစ်ရှိသွားနေပါလေ။ဒီတိတော်ဝိတုဒ္ဓိမရှိဘူးဆိုလို့ရှိရင်ဒီဝရဏတွေကျင်းမှုခေါ်တဲ့တိတော်ဝိတုဒ္ဓိကြောင့်ဖြစ်နေမှာဘူး။တိတော်ဝိတုဒ္ဓိမရှိဘူးဆိုလို့ရှိရင်နာနေရုပ်ကိုဟုတ်တိုင်းမှဆိုအပ်နေခြင်းအားဖြင့်အတိအမြင်သင်ကျဲတဲ့ဒိဋ္ဌိဝိတုဒ္ဓိစတယ်ပေါ့လေ။ဒါတရားလည်းအစစ်အစစ်အစစ်ဖြစ်နေမှာဘူး။ခုနအကြောင်းနဲ့ကျိုးဆက်လို့ပြီးတော့ယထာဘုဒ္ဓညာဆိုတာပြန်မှဖြစ်နိုင်တော့မလဲ။ကျောင်းတွေ့တဲ့ယုံနာတရားတွေရဲ့မင်းရဲ့ရှိတဲ့သဘောပဲခေါ်တဲ့ခြေရာတို့ဥပဒနာညာနဲ့ပယ်ပြီးတော့ဖြစ်နိုင်တော့မဟုတ်ဘူး။ဥပဒနာညာဖြစ်လို့ဆိုလို့ရှိရင်ဖြစ်မှဖြစ်အားထုတ်လို့ရှိရင်ရင့်ကျက်ပါလေ။ရင့်ကျက်ပြည့်စုံသွားမှမညာဖွညာဆိုတာပေါ်ရရှိတာပဲ။မညာဖွညာနဲ့တကယ်ချမ်းသာကိုအားလုံးပြည့်နိုင်တာပါပဲ။ဒီတော့ဖြစ်နိုင်တော့ဘူးဆိုလို့ဖြစ်နိုင်တယ်ဆိုရင်အဲ့ဒီမြင့်ခုံရာအဲဒီခုံစားပြီးဒီတရားရဲ့ဒီဒီအစိုးရတရားထုတ်နေတဲ့ပုဂ္ဂိုလ်ဟာလုံးဝမရှိတယ်မဟုတ်ဘူးမရှိအောင်လည်းပဲအခုတည်းရှင်းဆောင်ပြပါလေဒါပေမဲ့လို့တချို့စိတ်ချောက်အောင်နှလုံးသားနေရာမကျတဲ့ပုဂ္ဂိုလ်တွေဟုတ်လားဆရာကအကောင်းကျော်ရမယ်လို့အလိုပဲပြင်မှတ်ပြီးတော့သူတို့ကလည်းသူတို့စိတ်ဆိုးနေတယ်ရှိတတ်ပါတယ်တော့ဒါကြောင့်လည်းကိုယ့်အတွက်အများကြီးအောက်ဆက်ဖြစ်တယ်ဆိုတာသိစားရပါလေ။အများနဲ့အတူတကွနေတဲ့အခါဒီသာစုနဲ့ပဲဖြစ်ဖြစ်၊သမီးစုနဲ့ပဲဖြစ်ဖြစ်၊ဆက်မိတ်တွေနဲ့ပဲဖြစ်ဖြစ်အထူးသဖြင့်အခုလိုတရားနေတဲ့အခါရှင်းဖို့ရှင်းပဲဓမ္မမရှိတဲ့နေပဲဖြစ်ဖြစ်တော့အတူတကွနေပြီဆိုလို့ရှိရင်ကိုယ်တို့ကြည့်နေရတာမဟုတ်ပါဘူးသူ့အလိုကိုကြည့်နေရတာပါအကျိုးသဘောဆောင်တဲ့အချောက်ရည်သဘောရှိမှသိရေးကြည့်ပါလေ။ပါဠိလိုလည်းလည်းသမဏသိက္ခာကခေါ်ပါလေ။အကျိုးသဘောမဆောင်ဘဲနဲ့အောက်ရည်လေးဆိုလို့ရှိရင်တော့သူမြင်လို့ရတယ်ဟာမြင်တိုင်းမြင်တိုင်းပါလေ။မြင်ရတဲ့ပုံမှာမြင်တော့ဘူးလေဖြစ်တာများပါလေ။ဒါကအရင်ဖြစ်လိုက်လို့ရှိရင်လူလားမြောက်တာရဲ့ဟိုကကိုယ်နဲ့တော့အတူတူစိတ်ကိုကြည့်ကြည့်ပြီးတော့နေတတ်ထိုင်တတ်မှဓမ္မလမ်းရောက်ဆောက်နိုင်လေဆိုရင်အတိစိတ်ကမရတော့အဲဒီလိုနဲ့ပဲပေါ့လို့ပဲကနေရတော့အခုသဘောမဆောင်နဲ့အချောက်အကောက်ရင်းသဘောကြီးအဲဒီရှိတတ်ပါလေယောဂီတွေလည်းပဲဒီလိုရှိနေတတ်ပါလေတော့ဘုရားကဓမ္မလမ်းရောက်ဓမ္မလမ်းကျောတိုင်းကိုလိုက်တော့ကားပေါင်းနဲ့ဥပမာနဲ့ပြောပါလေတော့ဒီကံလာလေဟုတ်ကျတော့လောမကြီးကိုလုံးဝမမောင်းလို့ကျတော့အကိုရကအဖြတ်စိတ်ချင်းချောပြီးတော့ဒီသာမောင်းလို့ဒီအချက်ပြရောက်ပြီဆိုလို့ရှိရင်မိစင်းကြရဲ့တော့ဒီဝပြရဲ့စိတ်ချင်းချောဒီသာမိမိကြရဲ့အဲ့ဒီလူကမဟုတ်ဥပမာလေးနဲ့ပြောပါလားယောဂီတယောက်ကသူတရားလာတော့တာကာမောင်းသိနေရတယ်ဆိုတော့ဒီမကြည်မနှစ်ချင်ပြီးတော့အကြည့်တော့ဆောင်းနဲ့အချောက်ရည်သဘောမျိုးမရှိတော့အကြည့်တော့မဆောင်းပဲအကောက်ရည်သဘောအနေနဲ့ဆိုတော့သူ့မှာတော့ပွားပြီးတော့လက်ကားပဲအချိန်ကုန်နေလို့ရှိပါတယ်တော့
ဒီလိုဒီထာဂတ်ကိုသိရေးပြပါလေ။ဒီမှာထောက်ပြီးတော့ကြားလာလို့သူကနားမလည်။လူလူချင်းဆက်ဆံတဲ့အခါမှာကိုကမဖားရဘူး၊မွားအောင်နေရမယ်ဆိုတာပါ။ဒါပါ။ကိုယ်တမလမ်းကြောင်းနဲ့၆ယောက်သွားပါဆိုတော့၆ယောက်သွားလို့ဒီကိုကလည်းလူတိခါကြီးချက်လာပြီးတော့ကိုယ်တွင်နေသူတော်ရည်လည်းပဲမကြည့်ကြိုက်ဘူးဆိုတာကိုဒီကြားရင်ရှင်းလင်းကြရတာနဲ့ဘာများကြီးနိုင်ပြီးတော့ပေါ့လေ။ဒီအားကြီးဖွဲ့ယူပြီးမကြည့်ရလားရှိနေလို့ဆိုရတယ်ကွာတော်တော်ညံ့နေရောကြီးပါပဲသမဘာကပြယုခါကစပြီးတော့အခုနောက်ဆုံးစကားအရှိရှင်းပြခဲ့တဲ့စကားတိုင်အောင်ပေါ့လေကြက်ဆူထားတာကတော့သဘောမှမတိလိုက်မတိရလောက်အောင်ပေါ့လေဆန့်တတ်တတ်တဲ့ဤဝရဏစိတ်ကိုညဉ့်ညံ့စေတဲ့ဤဝရဏတွေကိုအချင်းချင်းသယုတ်ထုတ်ပြရတဲ့စကားပါပဲသူတို့ဒီမှာဆိုလို့ရှိရတော့ဒီဝိရဏတွေမကင်းသေးပါဘူးမကင်းသေးမရှင်းတော့သမာဓိလည်းမရသေးပါဘူးသမာဓိမရသေးဘူးဆိုလို့ရှိရင်စိတ်တမှုတို့တွေလည်းဖြစ်သေးပါဘူးစိတ်ချခြင်းမဖြစ်နိုင်သေးပါဘူးဒါကြောင့်သူတို့ဒီပုဂ္ဂိုလ်ဟာတရားအဋ္ဌကထာမှာတော့ဒီဝိရဏတရားတွေကိုပဲဒီဝိရဏတရားတွေနဲ့ပဲနှပန်းလုပ်နေရပါလိမ့်မယ်အဲဒီဝိရဏတရားတွေကိုကျိုရင်းကာဝယ်ပုံနဲ့တကယ်လို့သူတို့ဖြစ်လာပြီဆိုလို့ရှိရင်တော့ရှုမှတ်ပေသပုံတွေဟောဒီဆက်နေပြီးတော့ရှင်းလင်းပြဖို့လိုနေပါသေးတယ်။လောကီသမားကြီးခေါ်တဲ့လောကီဇာနေရဝိညာဒီလောကီအာယောလေးကမ္မထာအာယောတစ်ခုကိုယူပြီးတော့ရှုမှတ်နေတဲ့ပုဂ္ဂိုလ်ဘာမှရှင်းရှင်းအများဖတ်လေကြနာဒီရာကဝင်နေဖတ်လေကိုပဲရှုနေတဲ့ပုဂ္ဂိုလ်ပဲဖြစ်ဖြစ်ပါလေဒါလို့ဖြစ်တိုင်းမှာဒီတိကျကိုသောက်ဖို့သင်တာဆိုတဲ့အတိုင်းသိဝိဒံပါဠိတော်ဤအရာပေါ်ကိုတွားတယ်ရက်တယ်ထိုင်တယ်ကိုယ်ရယ်ဆက်တယ်ဖောင်းတယ်ပြင်တယ်စသည်ဖြစ်ပါလေရှိခဲ့ရှုခွင့်အာယုန်လေးကိုရှုရတဲ့ဘာပဲဖြစ်ဖြစ်ပါလေအတုခါကမှအဲ့ဒီလိုမပြတ်ရှုနေတဲ့ကစိတ်ဟာပေါ်ဒီတခြားကိုလည်းပဲဆက်ဆက်သွားရပါလေကိုလုံးလေးကြခိုင်ခင်ကြအလုံးခိုင်ခင်ကိုလည်းပဲရောက်ရောက်သွားရပါလေကိုတွေးခင်တဲ့လူနဲ့ကြည့်ပြီးတော့လည်းပဲစကားပြောနေကြပါလေတယောက်ချင်းစကားပြောတာပေါ့လေလူရှိတာတွေကိုလည်းပဲရှောက်ပြီးတော့ကြာရှိနေကြပါလေအဲဒီလူကြီးဇာတိနဲ့ဆက်ပြီးတော့ကြာရှိနေတာကိုကမိစန္ဒခေါ်ပါလေကမိစန္ဒဆိုတာကိုလူရှိတဲ့အားတွေကိုလူလားတောက်တာတဲ့သဘောပေါ့လေ။သံမာလူလားတောက်တာတော့ဘုံကာမလည်းလူကျင်လာပဲ၊ခန္ဓာကလည်းလူကျင်လာပဲ။သဘောတူစကားနဲ့ခုပေါက်ဆက်လိုက်တဲ့ခါကျတော့အလုံးအလုံးလူကျင်နေဆိုတဲ့သဘောမျိုးပေါ်ဖြစ်နေတာပါ။အဲဒါကမိစ္ဆာနဲ့ခေါ်ပါလေ။ဒီခုဒီမာသစ္စကနာတုတ်ခါတော့ကာမလာကပြယုဌာနဆိုတဲ့အမည်နဲ့ခေါ်တာပါလေ။စိတ်ထဲမှာဆက်ကြဆောင်ရလာတော့လူကြီးမေမောအဲလူကြီးတတ်မဲ့ဘူးလို့ပြောဆိုပါတယ်နော်အဲဒီလူကြီးရာရာစိတ်ဆုံးကိုရှိပဲလဲရှောက်ပြောဝင်ချာကြည့်နေတဲ့အချိန်မှာဘုရားသမထကမ္မထအာယုနဲ့လွတ်တော်ပြီပေါ့ဆက်ရရခြင်းပေါ်သွားပြီရှုမှုမဖြစ်နိုင်တော့ဘူးနှာခေါင်းကဝင်နေဖက်ပြီးရှုမှတ်တဲ့ပုဂ္ဂိုလ်ကလည်းနှာခေါင်းကစိတ်ကမကတ်တော့ဘူးအခုလောသွားရရတဲ့ဆိုင်နဲ့စသည်ဖြင့်ပြည်သာရှိမှနေတဲ့ပုဂ္ဂိုလ်ကလည်းပဲသတိနဲ့မှရှိမှောင်းဖြစ်တော်မူတယ်။ရှုခွင့်အာရုံကသွားသွားပြီ။ရှုခက်ခဲတာလည်းပဲရှုခက်ခါလည်းပဲမရှိတော့ဘူး။သတိခိုက်တော့မှအလိုရှိရာသိကုချင်စီဖို့သာအဆင်မပြေဖြစ်နေတော့တာပါပဲ။အဲ့ဒါဟာစိတ်ရုံအထုတဲ့သမထကုသိုလ်တွေအတိပြေအောင်အထုတဲ့ဥပဒနာကုသိုလ်တွေကမိစ္ဆာနာဖြစ်တဲ့ခိုက်တော့ခါတော့ဖြစ်ခွင့်ရမရလောက်အောင်ပေါ့လေသူတို့ကဆန္ဒထားရတာပါပဲ။ဒါကြောင့်ကိုယ်အလိုရှိရာရာကြံစည်နေတဲ့အတိတောင်းစီကြံစည်နေတဲ့အဲ့ဒီကမိစ္ဆာနာကိုဒီဝရဏဟန္တာလို့ပြောပါတယ်အဲ့ဒီလိုလားတရားတွေမရှိအောင်လည်းဖြစ်တိုင်းမှရှိသတိပြုဆရာပါလို့လည်းကဲပေါ်တဲ့ရှုွက်အာယုံချိန်ပြီးတော့အတတ်ပြီးတော့စဉ်းစားနေရှိမှကြည့်ရ
ကျင့်ဝတ်ခြင်းဖြင့်ကာကွယ်နေရပါတယ်။ဒီကြားထဲကဖြစ်လာပြီဆိုလို့ရှိရင်အဲ့ဒီနိဗ္ဗာန်ကိုရှုဖတ်ပြီးတော့ပယ်ရပါတယ်။ကာကွယ်ပြီးတော့ပယ်လိုက်ဖြစ်လာလို့ရှိရင်လည်းရှုမှတ်ပယ်လိုက်ကာကွယ်ပူဇော်ရေးဆိုတာအများကြီးလုပ်ရပါတယ်။အဲ့ဒီမှာလည်းအဲ့လိုမှလို့ကြောက်သွားတဲ့အခါမှာမူလကအရှိနေကြအာယုံပြန်ပြီးတော့ရှိသွားရတယ်။မူလကဝါပဲဖောင်းပင်ဟုလို့ရှိနေတယ်ဆိုပြီးပုံပေါ်ဆိုလို့ရှိရင်ဝါပဲပြန်တက်ပြီးတော့ဖောင်းလည်းပင်လည်းလို့မပြတ်ဖြစ်သေးဘူးလို့ဖတ်နေရတာပါပဲ။အထူးတွေပေါ်ရင်အထူးတွေပေါ်ဗမေသနာလေးဝိရဏလေးမှတ်ဖို့သူတို့မပေါ်ဘူးဆိုလို့ရှိရင်ကိုမှတ်နေကြတာပြန်ပြီးတော့ဖတ်နေဖို့ပါ။သနာဟာကြည့်တာမိရေပါတခုအပါဝင်ပါပဲဒီလည်းပဲပူလောင်လာပါပဲဒီလိုဖြစ်လာလို့ရှိရင်ပူလောင်လဲဆိုရှင်းရတာပဲဒီလည်းရပ်တာပဲသာမလို့သူ့ကိုသူ့တို့တရားခံတားရုံမျိုးဟုတ်ဘူးသမထလုံငန်းဝတ္တနာလုံငန်းတွေကိုမုံရတဲ့လုံငန်းတွေခံတားရုံမျိုးဟုတ်ဘူးစိတ်ကိုလည်းညဉ့်ညားအောင်ဖြစ်လို့တတ်ပါတယ်အတိညာလေးလည်းပဲမဖြစ်ရအောင်လည်းသူကအားနည်းအောင်လည်းဖြစ်လို့တတ်တဲ့ဆရာကျိုးကဆန္ဒကြေကောင်းပါတယ်ဒီတော့မိညာမလောင်ကြီးကကျူရင်ကာဝေးပြည့်ဖြင့်အနိုင်ယူနိုင်ပါမှမှန်ကန်တဲ့အနိုင်ယူခြင်းဖြစ်ပါတယ်ဒီမိတိစားရပါတယ်တကယ်လို့လောင်လာပြီဆိုလို့ရှိရင်လည်းအများကြီးတတ်ရပါတယ်စိတ်လိုသဘောထားပြီးလုပ်ရပါတယ်မလောင်ကြီးကတာလောင်ရင်များများငိမ့်တာစိတ်သဘောကြီးလို့လို့ရှိရင်ဒီလိုဟာမကုသတော့ပါဘူးအများလည်းပဲသိက္ခာမပြေတော့ပါဘူးဇာတုပါပဲကောကာမိသနာဒီဝရဏတစ်ချက်ချင်းကကျူတင်ကာဝေးရတဲ့ဒီကြကမျိုးကိုဖြစ်လာလို့ရှိရင်လည်းရှုမှတ်ဖို့လည်းဉာဏ်ဉာဏ်ကြီးဆက်ရပါလေအဲဒီလိုကာဝေးရင်ဒီကုသတဲ့ဉာဏ်နဲ့အများကြီးလုပ်နေလို့ရှိရင်သူဟာတကယ်ကြီးအားလည်းရတော့နောက်ဆုံးပါတော့ပါတယ်တော့အမှန်ကြီးကျယ်တဲ့ယောဂတွေဆိုလို့ရှိရင်ကိုယ်ကြည့်ယောဂမလာရဘူးကိုယ်သိအောင်လို့ရှောင်သွင်းပြီးတော့ပြရတယ်လို့တချို့ယောဂတွေကိုလည်းပဲကျူရင်ပြီးတော့ကာဝေးရတယ်ကျူရင်ရှိရင်ချိုးထားတာလည်းရှိတယ်ကျူရင်ပြီးတော့တိထားတာလည်းရှိတယ်တကယ်လို့ဖြစ်လာပြီဆိုလို့ရှိရင်လည်းပဲပြီးသားရတယ်ဒီစိတ်ထဲမှာဖြစ်နေတဲ့ဖြစ်တာကတော့ကျူရင်စီဖျက်ရတာပါကျေတိတ်မှချုပ်လို့ဆိုတော့မှန်းကိုယ်ရကတငင်းပေါ်တဲ့အာယုံသူချစ်ဆက်ပါဘူးသူစုံရရှိမှချင်အားဖြင့်တတိအပိုက်ဆောင်ရှိနေလို့ရှိရင်တတိမဲ့လို့ဖြစ်နိုင်တဲ့ဖြစ်ခွင့်ရှိတဲ့အဝိဇ္ဇာနိဝရဏစရှိတဲ့ဒိဋ္ဌာရီကာဝေးထားရတာပါပဲစိတ်ကာဝေးရဖို့ကောင်းတယ်ရှုနေရင်ကဖောက်လာပြီဆိုလို့ရှိရင်လည်းဘာမှမရှိဘူးဒီရှိမှဖို့လည်းဆက်ကြည့်ရတာပါပဲကျေကျုပ်စစ်တဲ့အရေးကြီးရေနဲ့ပဲဆေးဆောင်ရတယ်ပေါ့လေ။ခုံနဲ့ရေနဲ့သမတ်တော်တဲ့ကံမှာရှုပ်ဖြစ်သွားတာပဲ။အဲဒီရှုပ်ရှင်လို့ရှိရင်ကျေကျုပ်စစ်တဲ့ရှုပ်ရှင်ပြေလို့ရလို့ရှိရင်ရေနဲ့ပဲပြောင်းရှိရတာပဲ။ဒီလိုပဲအဲဒီလိုလုပ်နေရနေပြီးတော့နောက်တော့အောင်းဝေပေါင်းတော့အောင်တတိရေနဲ့ဆွေးနွေးလာမယ်။ဒီတော့တတိသာရေနဲ့တစ်ချိန်ဝေးပြီးတော့ပေါ့လေ။အဲဆိုင်ရှင်ရဲ့ဆိုင်ရှင်တော်ကြီးပြရလို့တွေ့လာလို့ရှိရင်သမဏကိုအောင်းဝယ်ကောင်းတော့အောင်ခံစားဖို့ရခံစားလာတာပါတယ်ဒီတော့အမိဆန္ဒဆိုင်ရှင်ဒီမန္တလေးတရားကြီးကိုကြီးစိတ်ချင်မှမရောက်ရအောင်ရှင်ရှင်ကာဝယ်နေပြီးတော့ရှုမှတ်ပြီးတော့ဖြစ်လာလို့ရှိရင်လည်းရှုမှတ်ခံစားဖို့ရပါလိမ့်ဒီနေ့နဲ့ဆက်ကြပါမယ်ရှင်ဒါတော့ပဲဆက်ကြအောင်ဆိုโอเค